ထောက်ပြီးတော့50ရေးခေါင်းထောက်50ရေးခေါင်းထောက်50ရေးခေါင်းငါးကြော့သေးကြော့အဲ့လိုမျိုးလုပ်တယ်ငါအင်ဂျင်နီယာဖြစ်အောင်လုပ်တာ